မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ရုပ်ရှင်သချင်းတွေနဲ့သက်ဆိုင်တဲ့ English ဝေါ်ဟာရများအကြောင်း Part 1လေးပဲဖြစ်ပါတယ် Okay စလိုက်ရအောင်ရုပ်ရှင်တကားရိုက်ပြီဆိုလို့ရှိရင်ထုတ်လုပ်သူဆိုတာရှိတယ်ရုပ်ရှင်ထုတ်လုပ်တဲ့သူကို Producer Producer ထုတ်လုပ်သူ Producer Producer ထုတ်လုပ်သူရုပ်ရှင်ရရင် Director ဆိုတာရှိတယ် Director ကိုတော့ Director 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 မြန်မာလိုလဲ Director ရုပ်ရှင်တကားရိုက်ပြီးရင်ရုပ်ရှင်ကိုတီးဖြတ်တဲ့သူဆိုတာရှိတယ် English လို Editor Editor မြန်မာလိုတီးဖြတ်သူ Editor Editor တီးဖြတ်သူဓာတ်ပုံရိုက်ပေးတဲ့သူရှိတယ်ဓာတ်ပုံရိုက်ပေးတဲ့သူကို English လို Photographer ဓာတ်ပုံဆရာ Photographer ဓာတ်ပုံဆရာဗီဒီယိုရိုက်ပေးတဲ့သူကိုတော့ Videographer ဗီဒီယိုရိုက်ကူးသူ Videographer ဗီဒီယိုရိုက်ကူးသူရုပ်ရှင်မင်းသားကို Actor မင်းသား Actor မင်းသားရုပ်ရှင်မင်းသမီးကိုတော့ Actress ရုပ်ရှင်မင်းသမီး Actress မင်းသမီး Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ရုပ်ရှင်ထုတ်လုပ်တဲ့သူကို Producer ထုတ်လုပ်သူနောက်တစ်လုံးကတော့မြန်မာလို Director English လို Director ရုပ်ရှင်တီးဖြတ်တဲ့သူကို Editor တီးဖြတ်သူဓာတ်ပုံရိုက်ပေးတဲ့ဓာတ်ပုံဆရာကို Photographer ဗီဒီယိုရိုက်ကူးတဲ့သူကိုတော့ Videographer မင်းသားကိုတော့ Actor မင်းသမီးကို Actress ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်